လောကမှာလူတိုင်းတော့စိတ်ရှိကြတာပဲသို့တော့လူတိုင်းရဲ့စိတ်ထားဟာမြင့်မြတ်သလားလို့ဆိုရင်မမြင့်မြတ်ကိုယ့်ကိုဆန်းစစ်ကြည့်ရမယ်ဒါစိတ်ထားမြင့်မြတ်တယ်ဆိုတာဘယ်လိုဟာမျိုးမှစိတ်ထားမြင့်မြတ်ထားတယ်ဒုတိယတွေဟာစိတ်ထားမြင့်မြတ်မှုရှိကြရဲ့လားကိုယ့်ကိုဆန်းစစ်ပြီးတော့ကြည့်စိတ်ဆိုတာတော့လူတိုင်းမှာပဲရှိတယ်ထိုစိတ်နဲ့သဘောထားမြင့်မြတ်တဲ့ပုဂ္ဂိုလ်ဟာတကယ်မြင့်မြတ်တဲ့ပုဂ္ဂိုလ်မှသာလျှင်စိတ်သဘောထားကလည်းမြင့်မြတ်တယ်တဲ့ပုဂ္ဂိုလ်မြင့်မြတ်တယ်ဆိုတာစိတ်ဓာတ်မြင့်မြတ်လို့ပုဂ္ဂိုလ်လည်းပဲမြင့်မြတ်တယ်လို့ခေါ်တာစိတ်ထားမြင့်မြတ်တဲ့ပုဂ္ဂိုလ်ဆိုတာမြင့်မြတ်တဲ့စိတ်ထားရှိလို့စိတ်ထားမြင့်မြတ်တဲ့ပုဂ္ဂိုလ်ရှိတယ်အဲ့တော့မြင့်မြတ်တဲ့စိတ်ထားဆိုတာဘယ်လိုဟာတွေလဲဘယ်လိုအရေးချင်းတွေလဲဆိုတာသိရှိနားလည်ဖို့လိုတယ်ပေါ့နာမအားဖြင့်ပြောမယ်ဆိုရင်စိတ်ထားမြင့်မြတ်တဲ့ပုဂ္ဂိုလ်တွေဟာအရိယသူတော်စင်တွေရဲ့စိတ်ဓာတ်ဟာတော့မြင့်မြတ်တယ်လို့ပြောအကြမ်းဖျင်းအားဖြင့်ပြောမယ်အရိယမဟုတ်ဘူးသာမန်ပုဂ္ဂိုလ်တွေထဲမှာဘယ်လိုပုဂ္ဂိုလ်ဟာစိတ်ထားမြင့်မြတ်သလဲလို့ဆိုလို့ရှိရင်သူတော်ဘာရဲ့ပြည့်လို့ရပစ္စည်းကြောင့်မကြံစီပဲနဲ့အများကောင်းရာကောင်းကြောင်းကိုကြံစီလှုပ်ဆောင်တဲ့ပုဂ္ဂိုလ်တွေဟာစိတ်ထားမြင့်မြတ်သူလို့ဒီလိုခေါ်တယ်နောက်တစ်ခုအားဖြင့်ပြောမယ်ဆိုလို့ရှိရင်အဂတိ၄ပါးမလိုက်စားတဲ့ပုဂ္ဂိုလ်လည်းပဲစိတ်ထားမြင့်မြတ်တယ်လို့ပြောအဂတိ၄ပါးဆိုတာလူတိုင်းသိကြတယ်အဂတိလိုက်စားတယ်ဆိုတာကိုအဓိပ္ပာယ်ရှင်းရှင်းပြောရမယ်အဂတိဆိုတဲ့အဓိပ္ပာယ်ကမလိုက်တဲ့နာကိုဂတိလိုက်တာအဂတိဆိုတာမသိလျော်တဲ့အလုပ်ကိုလုပ်တာမျိုးမသိလျော်တဲ့ဘက်ကိုလိုက်သွားတာမျိုးဒါပြင်မသိလျော်တဲ့ဘက်ကိုလိုက်သွားတာဆိုတာအကြောင်းမဲ့လိုက်တာလားလို့ဆိုတော့မဟုတ်ဘူးအကြောင်းရှိတယ်အဂတိဆိုတာတရားလမ်းကြောင်းကနေတိမ်ဆောင်ပြီးတော့သွားတာကိုအဂတိလို့ပြောတာနော်သွားရသောစဉ်လမ်းမကြီးရှေ့တဲ့လမ်းကြောင်းကသွေးဖြီးသွားတယ်လို့ပြောတယ်မြေသားတွေဘာတွေလမ်းချော်သွားတယ်ဆိုလို့ရှိရင်အန္တရာယ်မရှိဘူးလားကားတွေလည်းလမ်းချော်သွားရင်အန္တရာယ်ရှိတာပဲလေမြန်လည်းပြေးလမ်းကလမ်းချော်သွားရင်အန္တရာယ်ရှိတာပဲဒီအဂတိဆိုတဲ့သဘောကလမ်းချော်သွားတယ်လို့ပြောတာနော်လို့ရမယ်လိုက်ရမယ်ဓမ္မလမ်းကြောင်းကနေလွဲချော်သွားတာဘာကြောင့်လွဲချော်သွားသလဲလို့ဆိုလို့ရှိရင်သန္တာတဲ့မညီမျှတဲ့သန္တာတွေလူတွေမှာရှိတယ်ဒီနေရာမှာသန္တာဆိုတာလောဘကိုယဉ်ညွှန်းပြီးတော့ပြောတာသန္တာဂတိတစုံတစ်ယောက်ပေါ်မှာခင်မင်တယ်ကြံတဲ့တစ်ယောက်ပေါ်မှာတော့ခင်မင်မှုမရှိဘူးခင်မင်မှုရှိတဲ့အပေါ်မှာခင်မင်မှုရှိတာကိုအကြောင်းပြုပြီးတော့မလုပ်တဲ့အလုပ်ကိုလုပ်လိုက်လို့ရှိရင်သန္တာဂတိလိုက်တယ်လို့ပြောတာပေါ့ဓမ္မလမ်းကြောင်းကလွဲသွားပြီခင်မင်မှုရှိသည်ဖြစ်စေမရှိသည်ဖြစ်စေဓမ္မလမ်းကြောင်းကတော့ဒီလမ်းကြောင်းပဲထားရအောင်ခင်မင်မှုကိုအကြောင်းပြုပြီးတော့ဓမ္မလမ်းကြောင်းတိမ်းဆောင်သွားရင်ဒါအဂတိလိုက်တယ်လို့ပြောတာပေါ့ခင်မင်မှုရှိတဲ့ပုဂ္ဂိုလ်အတွက်တစ်မျိုးခင်မင်မှုမရှိတဲ့ပုဂ္ဂိုလ်အတွက်တစ်မျိုးဆိုလို့ရှိရင်ဒါဓမ္မလမ်းကြောင်းမဟုတ်တော့ဘူးပေါ့နောက်တစ်ခုကဒေါသဂတိလူတွေစိတ်ထဲမှာအလိုမကျဒေါသထွက်နေတဲ့အခါမှာတစ်မျိုးစိတ်ကြီးနေတဲ့အခါမှာလူတွေကတစ်မျိုးဆုံးဖြတ်ချက်ချကြတယ်ဒေါသထွက်နေတဲ့အခါမှာဆိုလို့ရှိရင်ဓမ္မလမ်းကြောင်းကိုမစင်စားတော့ပဲနဲ့ဒေါသထွက်နေရင်ဒေါသအလျောက်လုံးမိတယ်ပြောမိတယ်အဲ့ဒါလည်းအဂတိလိုက်တယ်လို့ခေါ်တာပဲနောက်တစ်ခုကတော့မောဟဂတိတဲ့လုံးသင့်တာလားမလုံးသင့်ဘူးလားမှန်တာလားမမှန်ဘူးလားဓမ္မလားအဓမ္မလားခွဲခြားမသိဘူး
မသိသည့်အတွက်ကြောင့်တွေးဝေမှုတွေကိုအကြောင်းပြုပြီးတော့မလုပ်တဲ့နာလုပ်မိသွားတယ်မောဟဂတိလို့ခေါ်တယ်အမှန်မှန်ဝေဖန်ဆုံးဖြတ်နိုင်စွာမရှိသည့်အတွက်ကြောင့်ဓမ္မလမ်းကြောင်းကလွဲချော်သွားလို့ရှိရင်မောဟဂတိပဲနောက်တစ်ခုကဘယဂတိကြောက်ရတဲ့ပုဂ္ဂိုလ်ရှိတယ်လို့မကြောက်ရတဲ့ပုဂ္ဂိုလ်ရှိကြောက်ရတဲ့ပုဂ္ဂိုလ်ကြတော့ကြောက်ရသည့်အတွက်ကြောင့်ဓမ္မလမ်းကြောင်းတိုင်းမလိုက်ဖဲနဲ့တိမ်ဆောင်းသွားတယ်အဲ့ဒါဘယဂတိလို့ခေါ်တယ်လောကမှာချစ်ချင်းမုန်းချင်းမသိချင်းကြောက်ချင်းဆိုတဲ့စိတ်ရဲ့အခြေအနေတွေအကြောင်းပြုပြီးတော့လူတွေဟာမလုပ်တဲ့ဘက်ကိုလှုပ်သွားတတ်ကြတယ်မလိုက်တဲ့လမ်းကိုလိုက်သွားကြတယ်လမ်းချော်သွားကြတယ်